มิงลาบาชินอัสเซซามิชานะมาจุนซูบาเรดีนี่รอจม้าငစီအိုကလေးချက်ပြမှာဖြစ်ပါတယ်ကျမအမေတို့ဖွားတို့အရင်ကြိုက်တဲ့အစားစားပေါ့သူချက်ရတဲ့ကျမကဒီမှာခန်းချင်းသီးလေးတွေကိုလီးထားတယ်တလုံးပါပဲရှင်ပြီးတော့ငယ်သီးစိမ့်ချက်သွန်နီချက်သွန်မြူချင်းဒါတွေကတော့ထောင်းရံအတွက်ပါရှင်သူ့ကိုအိုကလေးချက်စားပြီးတော့ထမင်းပူပူလေးနဲ့စားမယ်ငစီအိုင်းကတော့တေချာတန့်စင်နာမှာဖြစ်ပါတယ်ကျမကဈေးကဝယ်လာတယ်ဆယ်ကောင်လောက်တော့ရှိမှန်းထင်တယ်ပြီးတော့ကျမပါဇက်လေးတွေပါလေးဖြတ်လိုက်တယ်ပြီးတော့အတွင်းကလေးစားရေးတေချာတန့်စင်လိုက်တယ်ပြီးတော့ဓာရလေးပြီးသားတယ်ဒါကတော့လူတိုင်းလောက်တက်မယ်လို့ယူဆပါတယ်ရှင်ငစိုင်းကတေချာတန့်စင်အောင်ဆေးရပါမယ်နော်ပြီးတော့ကျမကသူ့တဲ့ကိုစနွင်းမုတ်ထည့်တယ်စနွင်းမုတ်မြမြထည့်ပါတယ်စားထည့်ပါတယ်ထမင်းစားစွန့်ရဲ့တဝက်ခန့်ထည့်ပါတယ်ပြီးတော့ကျမသူ့တဲ့ကိုစက်သားမုတ်ထမင်းစားစွန့်ရဲ့တဝက်ခန့်ထည့်တယ်အရသာကျွန်တော်အပြီးထည့်သွားမှာဖြစ်ပါတယ်နော်ငှက်များကြီးထည့်ပါမယ်ငါမြိုင်ဓမင်းဆောင်စုံနဲ့နှဆုံးခန့်ထည့်တယ်ပြီးရင်အားလုံးကိုတည်တည်ချာချာတမအောင်လက်ကလေးနဲ့ဆုံဆုံဆုဆုပြီးနေပြီးတော့အနည်းဆုံးနိုင်ဝက်ခန့်နှက်ထားပေးမယ်။တနိုင်လောက်နှက်နိုင်တော့ပို့ပြီးကောင်းတာပေါ့နော်။ငစီအိုင်းနဲ့ကိုအရသာကဝင်သွားရင်ပို့ပြီးတော့စားကောက်ပါတယ်ရှင်။ငစီအိုင်းဆိုတဲ့အကောင်ကတော့လေထပ်ပြောပြရစီနော်။တေချာတန့်စင်ပြီးပါ။တချို့မြောင်းနေချောင်းနေရလာတယ်ဆိုရင်မတန့်တာမျိုးတွေဖြစ်တတ်တယ်။ဘိုက်အောင်ပိုက်နာဖြစ်တတ်တယ်။ဒါကြောင့်မို့တည်တည်ချာချာသူ့ရဲ့အတွင်းအပြင်ကိုတေချာတိုက်ချော့တန့်စင်ပေးပါ။ကျင်းရဲ့ချက်တုံပြူရဲ့ချက်တုံနီရဲ့ဒါကိုလည်းကျင်းညအောင်ထောင်းနာမှာဖြစ်ပါတယ်ဒါကလူတိုင်းထောင်းတတ်မယ်လို့ယူဆပါတယ်เนาะကျင်းလေးကိုအရင်ထောင်းပြီးရင်ချက်တုံမျိုးပပလီတာလေးထည့်နေရတယ်အလုံးလိုက်ထည့်လဲရတယ်ပြီးတော့ချက်တုံနီလေးတွေခွဲချမ်းလေးတွေထည့်ရတယ်เนาะဒါကတော့လူတိုင်းလောက်တတ်မှာပါအဖြူနီကျင်းလေးတွေထောင်းပြီးတော့ဆိုရင်စီတတ်မယ်စီတက်တာတော့လူတိုင်းစီတက်တတ်မယ်လို့ယူဆပါတယ်။အိုးရဲကိုစီထည့်တယ်။အိုးကဲကတော့လေအများအဖြစ်တော့စီနဲ့နဲ့နဲ့ပဲတက်ကြတာပိုပြီးများပါတယ်။စီပူလာရင်စနင်းမုံလေးထည့်တယ်ပြီးတော့ပထမထောင်းလာတဲ့အဖြူနီချင်းကိုကျွန်မထည့်ပါတယ်။မိမိကစီမြတ်မြတ်ကြရင်မြတ်မြတ်ထည့်ပေါ့။အများစုကတော့လေကျွန်မအဖေါ်တို့မေတို့အိုးကဲချိန်လေးစီလေးနဲ့နဲ့လေးနဲ့စီတက်ပြီးတော့ချက်တာပို့ပြီးတော့များပါတယ်ခါလေးကြတဲ့အမေကလုံးချက်လေးချက်တယ်ရှင်စီမတက်ဖဲနဲ့လေထောင်းထားတဲ့ငုပ်တီးတွေပါတယ်အကုန်လုံးကိုငားနဲ့တပါးတဲ့လုံးချက်လေးလှုပ်ပြီးတော့အိုးကက်လေးတစ်ခါလေးချက်ပြီးတော့တဲလိုက်ကုန်တနာရီလောက်ဆိုရင်အိုးလေးကကဲပြီးချက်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 နဲ့ရမ်းစမ်းလို့ကောင်းပြီသူကတော့လေမီးအေးနဲ့ကြကြတဲတယ်ရှင်အိမ်မှာကတော့အမေကလေအဖွားလဲဒီလိုပဲရလာတဲ့ဒီအိုးကက်ကလေးကသူကထမင်းပူပူလေးနဲ့အသားလေးငားလေးကိုဖဲ့ဖဲ့ပြီးတော့ထမင်းပူပူလေးပေါ်မှာတင်ပြီးတော့အနှစ်ကလေးနဲ့နည်းနည်းပြီးစားရရှင်ချက်သွန်လေး50ရာခိုင်နှုန်းကျက်လာတယ်ဆိုရင်တော့ရောင်တင်မုံထည့်ပါရယ်စီတက်ကလေးကမွားလာတယ်ဆိုရင်တော့လီးလာတယ်ခဲညင်သီးထည့်ပါရယ်အိုကက်ကလေးခဲညင်သီးပါမှသာအရင်စားကောက်တာဖြစ်ပါတယ်သူကအနှစ်လဲရှိတယ်ခဲညင်သီးကလည်းပျော့သွားတယ်ဆိုတော့ဒီအနှစ်နဲ့ခဲညင်သီးနဲ့ထမင်းပူပူလေးနဲ့နည်းစားရင်အရင်စားကောက်မှရရှင်မိမိကခဲညင်သီးအပြင်ကိုအချားနီးတီထွင်ညင်တယ်ဆိုရင်တော့မယန်းသီးတို့နောက်တစ်ခွာကြတော့ကျမတို့တရက်တီအဲ့ဒါလေးတွေကိုထည့်ပြီးတော့ချက်နိုင်ပါတယ်။ရေနေနေထည့်တယ်ဘာလို့လဲဆိုတော့ခင်းညီကြီးလေးတွေကိုပျော့သွားခြင်းနဲ့အဲဒါကြောင့်ရေနေနေထည့်တယ်ပြီးတော့အသားလေးရောင်မလေးနဲ့မှွေပေးပြီးတော့ဖုံးလေးအုပ်ပြီးတော့ပြဲအောင်ခဏဆောင်မယ်နော်။ခင်းညီကြီးကိုတော့လေအနှစ်ကလေးရပြီးတော့နည်းနည်းလေးပြပြလေးရသည်ဒီကျမတည့်ခဲ့ပါတယ်နော်။ဒါမှသာထမင်းနဲ့သွားနေစားတဲ့အခါမှာခင်းညီကြီးအနှစ်ကလေးနဲ့စားကောက်တာဖြစ်ပါတယ်။ခင်းညီကြီးကနည်းနည်းအလုံးပြက်တဲ့ပုံစံမျိုးဆိုရင်တော့လေထမင်းနဲ့သွားနေစားတဲ့အခါမှာနည်းနည်းငယ်ကတိတ်ပြီးစားလုံးကောင်းရှင်အခုလုံးအနှစ်လေးတွေနဲ့မှွင်းပြီးတော့စီတက်လေးကရလာတယ်ဆိုရင်တော့ပထမနေရတဲ့ငါးတွေကိုထည့်ပါတယ်ငါးကတော့နိုင်ဝဲကျော်45မိနစ်လောက်ရှိပြီပေါ့ရှင်အဲ့ဒါကိုထည့်တယ်ထည့်ပြီးတော့ရမလေးနဲ့ငါးထည့်တဲ့ပြီးချင်းကတော့ဒီစီတက်နဲ့ငါးကိုတမအောင်ရမနဲ့ကောင်းကောင်းမှွင်းနိုင်ပါတယ်ဒါပေမဲ့လို့ငါးကိုချက်နေတဲ့အချိန်တော့အဲ့လိုမှုမွေပါနဲ့ငါးတွေကျူးကြည့်သွားတတ်တယ်နော်ရေထည့်တယ်ပြီးတော့တဖန်ရောင်းမလေးနဲ့ဟိုဘက်ဟိုဒီဘက်ထိုးလှုပ်တယ်လှုပ်ပြီးတော့ဖုံးလေးအုပ်ပြီးမယ်ဆယ်မိနစ်15မိနစ်လောက်ဆိုရင်အခုလိုအနေထားရောက်လာပြီနော်ပေါ့ပေါ့ပေါ့လဲဆူလာပြီငါးလေးတွေကလည်းတချို့ဟာလေးတွေကျက်လာပြီတချို့ဟာလေးတွေမကျက်တကျက်ဖြစ်လာပြီအဲ့လိုအနေထားဆိုရင်ရောင်းမလေးနဲ့အထက်အသားလေးပေါ့ပေါ့လေးလှန်နော်ကျိုးကြည်တက်တဲ့အဲ့ဒါကိုတော့အထူးသတိပြုပါကဲရေလေးခန်းလာပြီဆိုရင်တော့ကျမကတော့ဒီမှာမြူသီးစိမ့်ထည့်တယ်အရင်ရေခန်းမှသာထည့်တာမဟုတ်ဘူးเนาะရေနည်းနည်းလေးခန်းလာရင်ကျမထည့်တယ်အဲ့ဒါမှသာမြူသီးစိမ့်ရဲ့အဆက်အရသာက
ရေထဲဝင်သွားမယ်ပြီးတော့ငားထဲကိုထပ်ဝင်သွားမှာဖြစ်ပါတယ်ဒီလိုအနေထားပါလေကျမတို့ရောင်မိုင်းနဲ့မထိုးရပါဘူးနော်အိုးလေးကိုလှုပ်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 ဝေးပါရေကခန်းတင်းတလောက်ခန်းလာပါပြီလုံးဝခန်းလို့လို့အနေထားရောက်တယ်ဆိုရင်တော့ကျမကတော့အပေါ်ကနေပင်စိမ့်အုပ်တယ်ကျမဖွားကတခါလေးနဲ့နဲ့မင်းအုပ်တယ်ပင်စိမ့်ကပုံပြီးစားကောင်းတယ်လို့ကျမယူဆပါတယ်ရှင်ပင်စိမ့်အုပ်ရင်အနံ့ကတစ်မျိုးပါနဲ့နဲ့မင်းအုပ်ရင်အနံ့ကတစ်မျိုးဒါကတော့မိမိစိတ်ကြိုက်ပါရှင်မိမိကကြိုက်တဲ့အရွက်ကိုအုပ်နိုင်ပါတယ်ပင်စိမ့်နဲ့အုပ်တယ်ကျမကအဖုံးလေးထက်ပြီးတော့ပြန်ပြီးတော့အုပ်ခဲ့တယ်အုပ်ပြီးတော့မီးပိတ်ပြီးတော့ဒီမီးပုံမှာရှိတဲ့မီးလေးနဲ့ပဲကျမထပ်ပြီးတော့တည်ခဲ့ပါရရှင်မီးပုံမှာရှိတဲ့မီးလေးနဲ့ထပ်တည်ရင်းနဲ့သူ့ဘာသူရေခမ်းသွားပါလိမ့်မယ်နော်လောကအေးွားတဲ့ခါမှာဖွင့်ကြည့်လိုက်တဲ့ဆိုရင်အရန်စားခြင်းစပွဲဖြစ်တဲ့ငါးအိုးကက်ကလေးကိုရရှိမှာဖြစ်ပါတယ်ဒါကတော့သူ့မိနဲ့သူသွားနေတဲ့အနေထားပါเนาะဟုတ်ကဲ့ပါ thank you ပါ